Minglava good lesson 4 selection ဆိုတဲ့ဟာလေးကိုလေ့လာရအောင်အဲ့တော့ခိုင်းလိုပါပဲ new tab မှာ selection ဆိုတဲ့သင်ခန်းစာကိုဖွင့်ထားတယ်ပြီးရင် files for lesson 4ကိုတော့ဒီဘက် tab မှာဖွင့်ထားပြီးဖြစ်ပါတယ်အဲ့တော့ဒီ selection လို့ပြောလိုက်လို့ရှိရင်computer နဲ့အလုပ်လုပ်တဲ့အခါတိုင်းသူ computer တခုခုပြောင်းခြင်းနဲ့ပြင်ခြင်းနဲ့စဖြင့်နော်အဲ့ဒါဆိုရင် select လုပ်ရပါတယ် Excel ရဲ့အတိုင်းပဲအဲ့တော့ Excel မှာ selection နဲ့ပတ်သက်ပြီးတော့ cell ကို select လုပ်တာ range of adjacent cell ကပ်ရလေးရှိနေတဲ့ cells တွေကို select လုပ်တာမျိုး non adjacent cells ကပ်ရရှိမနေတဲ့ cells တွေဘယ်လို select လုပ်မလဲ entire worksheet တစ်ခုလုံးဘယ်လို select လုပ်မလဲ select a row တစ်ခုကိုဘယ်လို select လုပ်မလဲ adjacent row ကပ်ရလေးရှိနေတဲ့ row တွေဘယ်လို select လုပ်မလဲ non adjacent row ကပ်ရရှိမနေတဲ့ rows တွေဘယ်လို select လုပ်မလဲ selecting a range of column နော်တခုမကောက်ဘူးเนาะအဲ့ဒါကိုဘယ်လိုလုပ်ပြီးတော့ select လုပ်မလဲ non adjacent column ကပ်ရရှိမနေတဲ့ columns တွေစဖြင့်เนาะ4.1 selecting a cell ဒီ Excel မှာ cell တစ်ခုကို select လုပ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲဒီပေးထားတဲ့ file လေးကိုယူလိုက်အောင် selection ဆိုတဲ့ file လေးပါOkay ဒီထဲကအတိုင်းဆိုရင် cell A4 ကို select လုပ်ချင်တယ်နော် A4 က invoice number ဆိုတဲ့စာသားရှိတဲ့အကွက်လေးဖြစ်ပါတယ်အဲ cell လေးကို select လုပ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲ A4 ဒီမှာနော် A4 ကိုတစ်ချက် click လိုက်ရင်ပြီးသွားပါပြီဒါက cell တစ်ခုကို select လုပ်လိုက်တာဖြစ်ပါတယ်အဲတော့ဒီနေရာပြင်ပြောရမယ်ဆိုရင်ကို select လုပ်ချင်တဲ့ cell ကို click လိုက်ရုံနဲ့ဒါ selection ဖြစ်သွားပြီเนาะနောက်တစ်ခုသွားရအောင် selecting a range of adjacent cell ဒီကောက် cell တစ်ခုတည်းမဟုတ်တော့ဘူး cell တွေကပ်ရက်ရှိနေတဲ့เนาะကပ်ရက်ရှိနေတဲ့ cell တွေအများကြီးကို select လုပ်အောင်ဒီတရားခိုင်းတဲ့အတိုင်းဆိုရင် A4 ကနေ D10 ထိ select လုပ်အောင်အဲ့တော့ခုလောလောဆယ် A4 ကို select လုပ်ထားပြီးဖြစ်တယ်။ရင်ကပြောပြီးလားတော့မသိဘူး။ selection လုပ်တဲ့အခါမှာ mouse pointer ကဒီနော်ချက်ချင်းဒီပုံစံမျိုးလေးနော်တနည်းအားဖြင့်ဒီ active cell ရဲ့ဘောင်ကနေမဟုတ်ဘဲနဲ့နော်ဒီအတွင်းကနေဆိုရင် A4 ကနေ D10 ဆိုတော့ D ထိနော်ဟာလာလွယ်ကူကူနဲ့ select လုပ်လို့ရပါတယ်ပြန်လုပ်အောင်ကို select လုပ်ချင်တဲ့ cell ရဲ့အတွင်းကို click ပြီးတော့ mouse ကိုညာဘက်နဲ့အောက်ဘက်ဆွဲလိုက်ပါတယ်လိုချင်တဲ့နေရာအထိဒါကတော့ cell တွေအများကြီး select လုပ်တာဖြစ်တယ် range of adjacent cells နော်နောက်တစ်ခုတော့ selecting a range of non-adjacent cell ဟုတ်ပြီဒီမှာcolumn A ထဲက cell တချို့ကို select လုပ်လိုက်မယ်ပြီးတဲ့အခါမှာ column C ထဲက cell တချို့ select လုပ်မယ်အတိအကျပြောရမယ်ဆိုရင်တော့ A4 ကနေ A10 ပြီးတော့ C4 ကနေ C10 ကို select လုပ်ချင်ရင်ဘယ်လိုလုပ်မလဲဟုတ်ပြီ select လုပ်ထားတာကိုလုပ်ထားတဲ့ဟာတစ်ခုကို select မလုပ်ချင်တော့ရင်တော့အပြင်ဒါမှမဟုတ်တနေရာ click လိုက်တစ်ချက် click လိုက်နော်အဲ့ဒါဆို selection ကပျောက်သွားပါတယ် A4 ကနေ A10 ကိုခုနအတိုင်းဆွဲလိုက်အောင်ပြီးတော့ C4 ကနေ C10 ဒီတိုင်းဆွဲရင်ဘာဖြစ်သွားလဲခုနပထမ select လုပ်ထားတဲ့ adjacent cell နော် cell range က selection မဟုတ်တော့ဖြစ်သွားတယ်ဒုတိယအပိုင်းပဲ selection ဖြစ်သွားတယ်အဲ့တော့ပြန်လုပ်ရအောင် A4 နဲ့ A10 ပြီးရင် keyboard က control ဆိုတဲ့ခလုတ်လေးနှိပ်ထားပါ
နေရင်လည်းဒီဘက်က C1 ကနေ C4 ကနေ C10 ကိုထပ်ပြီး mouse နဲ့ဆွဲပေးလိုက်လွတ်လိုက်ပြီးတော့မှ control လည်းလွတ်ပေးလိုက်အဲ့ဒါဆိုရင်ပါလဲကက်ရက်ရှိမနေတဲ့ cells တွေနော်ကို select လုပ်လိုက်တာဖြစ်ပါတယ်ဒီကြားထဲမှာရှိတဲ့ဟာတွေကိုတော့ select မလုပ်ဘူးခွာပြီးတော့နော် E တွေကတချို့ C တွေကတချို့ select လုပ်ပြလိုက်တာဖြစ်ပါတယ်နောက်တစ်ခုသွားအောင် selecting an entire worksheet တစ်ခုလုံးကို select လုပ်ချင်တယ်ဆိုဘယ်လိုလုပ်မလဲ worksheet တစ်ခုလုံးကို select လုပ်ချင်တယ်ဆိုရင်ဒီ A ရဲ့အရှိပြီးတော့1ရဲ့အပေါ်ကဒီအကွက်လေးနော်အဲ့ဒါလေးတစ်ချက် click လိုက်ရင်ဒါက worksheet တစ်ခုလုံးကို select လုပ်လိုက်တာပဲဖြစ်ပါတယ်နော် worksheet တစ်ခုလုံးပါပဲဟုတ်ပြီ select လုပ်ထားတာပြန်ပြီးတော့ဖယ်ခြင်းတစ်ချက် click လိုက်ဒါမှမဟုတ် keyboard ကနေ control A ဆိုတဲ့ဟာလေးနော် control A ဆိုတာလေးကိုလည်းဟာလာ keyboard shortcut လေးနှိပ်လိုက်ရင်လည်းဒါလည်း workbook တစ်ခုလုံးကို select လုပ်လိုက်တာဖြစ်ပါတယ်ဆက်သွားရအောင် selecting a row တစ်ခု select လုပ်မယ်ဒီထက်အတိုင်းဆိုရင်တော့ row 4ကို select လုပ်ခိုင်းပါတယ် row 4 select လုပ်ချင်ရင်မသိတဲ့လူကဒီလိုဆွဲမှမသိနော်ဟာလာအဲ့လို cell တွေတစ်ခုပြီးတိုင်းဆွဲကြမလို့ပါဘူး row တစ်ခုကိုတစ်ချက်တည်းနဲ့နော်တစ်ခုလုံးကို select လုပ်လို့ရပါတယ်နော်ဒီမှာ number 4ကိုသာ click လိုက် row 4 ကို select လုပ်ချင်တယ်ဆိုရင် row number 4ကိုသာ click လုပ်လိုက်နော်အဲ့ဒါဆိုရင် row တစ်ခုလုံးကို select လုပ်ပြီးသားဖြစ်သွားပါတယ်နော်ဒီဘက်မှာ data မရှိတဲ့နော်အပိုင်းအပါဝင်ပါနော်အစိပ်ပိုင်းပါဝင် row တစ်ခုလုံးကို select လုပ်လိုက်ပြီးဖြစ်တယ်ဟုတ်ပြီနောက်တစ်ခုဆက်သွားရအောင် selecting a range of adjacent row ကဲ့ရဲ့လေးရှိနေတဲ့ row တွေ row 4ကနေ10ထိပါနော်အဲ့တော့ row 4ကနေ row 10ထိ select လုပ်မယ်ဆိုရင်4ကို click ထားမယ်အောက်ကိုဆက်ဆွဲမယ်10ထိနော်ဟာလာတစ်ချက်ပြန်လုပ်ရအောင် row 4ကို click ပြီးရင် mouse ကိုမလွှတ်သေးဘူးဆက်ပြီးတော့ဆွဲမယ်10ရောက်တဲ့အခါဒါမှမဟုတ်ကို select လုပ်ချင်တဲ့ row ရောက်တဲ့အခါကြာတော့မှလွှတ်လိုက်နော်အခုကတော့10ထိဟုတ်ပါပြီဆက်သွားရအောင် selecting a range of non-adjacent cells နော်ဒီမှာ row 4နဲ့ row 6ကို select လုပ်ပြတာလေ5မပါဘူးနော်5မပါဘူး row 4 5 6ဆိုရင်တော့ဒါကနော်ကြားတဲ့ဟာပါ5ပါနေတယ်အခုလုပ်ချင်တာ4ရယ်6ရယ်ပဲဒီတိုင်း click တော့မရဘူး keyboard ကနေ control လေးနှိပ်ထားမယ် row 4တစ်ချက် click row 6ကိုတစ်ချက် click အဲ့ဒါဆိုရင်လုပ်ချင်တဲ့ row ကြားထဲမှာပါပဲနဲ့ဒါ select လုပ်လို့ရပါဖြစ်ပါတယ်တကယ်လို့များနော်တခြား row တွေပါထပ်ပြီး select လုပ်ချင် control ထပ်နှိပ်ပါနော်ပြီးတော့ right click လိုက်ကို select လုပ်ချင်တဲ့ row တွေဟုတ်ပြီနောက်တစ်ခုကြည့်အောင် selecting a range of sorry ခုန previous ဆိုရလေးနောက်ချက်ပြန်ဆုပ်ရအောင် selecting a range of adjacent row ဆိုကြပါစို့နောက်တစ်နည်းနဲ့ပြပေးရအောင်နော် row 4ကနေ row 10ထိကိုသူ select လုပ်ချင်တယ်ဆိုရင်စောစောတုန်းက mouse ကိုနော် dial shot click ထားပြီးတော့ဆွဲလိုက်တယ်နော်ဒါမှမဟုတ် shift key ကိုသုံးပြီးတော့ row 4မှာတစ်ချက်နှိပ်နော်ပြန်ပြောအောင် row 4တစ်ချက်နှိပ်ပြီးတော့မှ keyboard က shift key နှိပ်ထားပြီးတော့ row 10ကိုတစ်ချက် click လိုက်အဲ့လိုဆိုလဲရတယ်နော်ဒီတိုင်းဆွဲကြမလို့တော့ဘူးနော်ဟုတ်ပြီအဲ့တော့နီးနေနီးရှိပါတယ်ဒီတိုင်းဆွဲရရဲ့ဒါမှမဟုတ် 4ကိုတစ်ချက်နှိပ် shift key နှိပ်ထား10ကိုနှိပ်ပြီးမှလွှတ်လိုက်နော်အဲ့လိုလဲရကောင်းပြီဆက်သွားရအောင်
selecting a range of non-adjacent selecting an entire column တစ်ခုလုံးကို select လုပ်ချင်တယ်ဆိုရင် column A တစ်ခုလုံး select လုပ်ချင်တယ်ဆိုရင်ဒီလိုရွေးတိုက်ဆွဲစရာမလိုပဲနဲ့ A ကို click လိုက်နော်ဒီမှာကြည့်လိုက်အောင်နော်ဒီဒါရှိသည်ဖြစ်စေမရှိသည်ဖြစ်စေသူက entire column ဆိုတော့ column တစ်ခုလုံးကို select လုပ်ပေးလိုက်တယ်နော်ကောင်းပြီနောက်တစ်ခုသွားရအောင် selecting a range of columns column E ကနေ column C ထိ select လုပ်ချင်တယ်ဆိုရင်စောစော row ကို select လုပ်တယ်လို့ပဲနော်ဒီခေါက်တော့ဒီဟာလေးကို E ကိုနှိပ်ပြီးတော့ mouse ကိုဖိတာညာဘက်ကိုဆက်ဆွဲလိုက် C ထိနော်အဲ့လိုလုပ်လို့ရတယ်လို့ E ကို click ထားမယ် shift key နှိပ်ပြီးတော့ C ကိုတစ်ချက် click လိုက်နော်အဲ့ဒီနဲ့လေတစ်ဆက်တည်းရှိနေတဲ့ columns တွေနော် range of columns တွေကို select လုပ်လို့ရပါတယ်ဆက်သွားအောင် selecting a range of non-adjacent columns နော်ကဲ့ရဲ့မရှိနေတဲ့ column ဥပမာ column A နဲ့ C နဲ့ကို select လုပ်ချင်ခုန row 4 နဲ့ 6ကို select လုပ်တယ်လို့ပဲ column A ကိုတစ်ချက်နှိပ် keyboard ကပါနှိပ်ထားမလဲ control နှိပ်ပြီးတော့ C ကိုတစ်ချက်နှိပ်လိုက်အဲ့ဒါဆိုရင်တော့ column A ရဲ့ column C ရဲ့ကို select လုပ်ပြီးဖြစ်တယ်နော်ကဲအဲ့တော့ review question ပဲကြံပါတော့တယ်အဲ့တော့ review question မလုပ်ခင်နော် column B column D column F စသဖြင့်တစ်ခွက်ကျော်နော် column တစ်ခုခြားလေး select လုပ်ပြီးတော့ row တစ်ခုခြားလဲ select လုပ်ချင်တယ်ဆိုလဲရတယ်နော်ဟုတ်လားအဲ့လိုလေးပါနှိပ်ထားလဲ control နှိပ်ပြီးတော့ဒါဆွဲလိုက်နော်နောက်တစ်ခု range of cell ဥမာ A4 ကနေ D10 ထိစောစောတုန်းကတော့ဘယ်လိုလုပ်လဲဒီလိုလေးဆွဲပေးလိုက်တယ်နော် mouse နဲ့ဒါမှမဟုတ်နောက်တစ်နည်းအားဖြင့် A4 မှာတစ်ချက် click shift key နှိပ်ပြီးတော့ D10 ကိုတစ်ချက် click လိုက်အဲ့လိုနည်းနဲ့လေခုနနော်ခုန design အတိုင်းပါနော်ခုန selection အတိုင်းကိုနီလန်းသာ꿰ပါတယ်ဟာလာ selection ရလာတဲ့ရလကအတူပဲဖြစ်တယ်အဲ့တော့review exercise တွေလုပ်ကြည့်ပါလွယ်ပါတယ်နော်ဒီကနေ exercise selection ကိုဖွင့်လိုက်အောင်ဟုတ်ပြီဒါလေးရှိပါတယ်အဲ့မှာ number 1က open ဆိုတော့ဖွင့်ထားလိုက်ပြီဖြစ်တယ်ပြီးတဲ့အခါမှာ use the mouse to select A5 to C8 A5 ကနေ C8 ကို A5 ကဒီမှာနော် C8 ကဒီမှာ A5 ကနေ C8 ကို mouse နဲ့ select လုပ်ပါတဲ့နော် select the following non-adjacent A5 ကနေ A8 C5 ကနေ C8 ကို select လုပ်ပေးပါတဲ့ non-adjacent A5 ကနေ A8 ပြီးတော့ control နဲ့ထားပြီးတော့ C5 ကနေ C8 ဆိုတော့လေ့လာခဲ့တဲ့ဟာတွေပါပဲ click the workbook to deselect mouse select လုပ်ထားတဲ့ဟာကို deselect ဆိုတော့ select မလုပ်တော့ဘူးဆိုရင်ဘယ်လိုလုပ်မလဲတနေရာ click လိုက် anywhere နော်ပြီးသွားတဲ့အခါပိတ်လိုက်ပါနော် okay အဲ့ဒါဆိုရင်တော့ exercise review exercise တွေပြီးသွားပြီဖြစ်ပါတယ်ကျေးဇူးပြုလုပ်ပေးပါဦး